ငါတို့လမ်းခွဲရအောင်ဗျာ မောင်ဘာလို့ပြောနေရလဲမနာကြပြင်းမနေရလားမောင် နင်နားကြမလွဲပါဘူးခုချိန်မှာငါစကားတွေအများကြီးမပြောချင်ဘူးဟာနင်နဲ့လည်းဆက်ပြီးမတွဲနိုင်တော့ဘူး မောင်မကြိုက်တာမဘာလို့မိလို့လဲမောင်ရဲ့မတခုခုများလုံးမိလို့လားမောင် နင်ငါမကြိုက်တာဘာမှမလုပ်မိပါဘူးအဖေကရှင်းပါတယ်ငါကိုယ်တိုင်နင်နဲ့ဆက်ပြီးမတွဲနိုင်တော့တာ မောင်ရဲ့မလေးမောင်နဲ့နှစ်ယောက်တူတူတာရတဲ့မိသားစုဘဝလေးကိုတိဆောက်မယ်လို့မအိမ်မက်မှတ်ထားတာမောင်ရဲ့မရဲ့အိမ်မက်ကိုမရိုက်ချိုးလိုက်ပါတယ်နော်မတောင်းမှတ်ပါလေမောင်ရဲ့ ခုချိန်မှာငါစကားတွေအများကြီးမပြောချင်လို့ငါ့ကိုတောင်းခွင့်ပြုပါဦး မလေးမောင်နဲ့ရတဲ့ကိုရှိနေပြီမောင်ရဲ့ ဘာပြောလိုက်ရဲ ဟုတ်တယ်မကိုရှိနေပြီမောင်ရဲ့ ငါနဲ့ရတဲ့ကိုဝင်လို့ပြောအောင်အဲ့စီးစစ်တာမှာငါနာမည်ပါနေလို့လားဘယ်ကောင်နဲ့ရတဲ့ကိုဝင်မှမသိပဲနဲ့ငါတောင်းဝင်ယူပေးရမယ်ပေါ့နေတခြားတယောက်ကိုလှည့်ကြိုးထိုင်ခိုင်းလိုက်ပါငါ့တော့နေနွားလာလို့ကိုမကြိုးစားနဲ့ငါနဲ့အတူတူနေဖို့တော့နေမငင်းတာတခြားတယောက်လည်းအတူတူမနေနိုင်ပါဘူးလို့နင်ငါ့ကိုဘယ်လိုတက်တည်ပြမလဲနင်ကတန်ဖိုးရှိလို့လားဟမ်ငါသွားတော့မယ်ဟာဖယ်ဆမ်းပါဟာ နေဘာလို့ငါနောက်လိုက်လာလဲ မတော့မမလည်းမောင်ရဲ့မောင်မရှိဘဲနဲ့လေမအသက်မရှိနိုင်လို့ပါမောင်ရဲ့မောင်မကြိုက်တာမဘာလို့မ ဖ လို့ ယ် လဲ ဆမ်းပါဟာ မောင်မကြိုက်တာမအလုံးပြပြမမေမောင်ရဲ့မတော့မတားခဲ့ပါနဲ့မောင်ရဲ့မတော့မမလည်းမောင်ရဲ့ ငါမှာနေတဲ့ချစ်ရတဲ့ကောင်မလေးရှိနေပြီငါသူ့ကိုပိုင်ဆိုင်ခြင်းတယ်ဒါကြောင့်ငါနဲ့ဆက်ပြီးမတွဲနိုင်တော့တာဟာရှင်းရှင်းပြောမယ်သူကငါ့အတွက်အောက်စီခြင်းသူကငါ့အတွက်အရာရပဲ မောင်နောက်နေရမလားမနောက်ပါနဲ့မောင်ရဲ့မကြိုက်တာလည်းအလုံးပြပြပါမယ်မောင်ရဲ့မောင်တော့မတားခဲ့ပါနဲ့မောင်ရဲ့ ငါနဲ့ကိုနောက်ဆုံးချိန်နဲ့ရွေးချယ်စရာနှစ်ခုပေးမယ်နေငါ့ကိုစွန့်လို့မလားခွင့်လို့မလားငါသွားပြီဟာ